ဒါကတော့တာမန် TNT ဖြစ်ပါတယ်ဝေါ damage တေးသေးလေးပဲဒီဟာကတော့ TNT 5ဆဖြစ်ပါတယ်ဝေါအရင်မရတယ်ဒါပေမဲ့နည်းနေသေးတယ်ဒီကတော့ TNT အဆ900ဖြစ်ပါတယ်ခါကျော်ဝေးဝေးပြေးပါဖြစ်မယ်ဟေးမပေါက်သေးလား wait what အကြားလိုက်ရမပေါက်သေးဘူး hello bro ဘာဖြစ်လာလဲ wait wait ဒီမှာဒီမှာရှိတင်းနေဟာကြည့်ရအောင် oh wait wait ပေါက်လို့မထင်နဲ့ okay ဒီမှာ freeze နေပြီဘာဖြစ်လာလဲမသိဘူး wait wait ဘာဖြစ်သွားလဲ oh ကပိုင်ပျက်စီးသွားပြီကျွန်တော်ဟုတ်ပါတယ်ဒီနေ့မှာကျွန်တော်တို့ TNT အမျိုးစုံကိုစမ်းသွားပြီးတော့ဒီ TNT အားလုံးထည့်ရ God TNT ကဘယ်ဟာလဲဆိုတော့ကျွန်တော်တို့ကြီးသွားမှာဖြစ်ပါတယ်ခင်ဗျာဒီမှာတွေ့ကြလာတော့မသိဘူးဗျာကျောင်းစီမှာ TNT တွေအများကြီးပဲဗျာဘယ်ဟာလို့300 300မှတော့ကျွန်တော်မသိဘူးဗျာအဲ့တော့ကျွန်တော်ဒီမှာ Cobblestone House TNT လေးကျွန်တော်တုံးကြည့်ရအောင်ဘာဆိုတော့ကျွန်တော်နည်းနည်းထူးဆန်းခိုင်းလို့ဗျာကဲဆိုသူ့ရဲ့ဘေးတော့ကျွန်တော် Redstone ချလိုက်ရင်တော့ဘာဖြစ်မလဲဆိုရင် oh အော်သူပြောလို့ဗျာ Cobblestone House TNT ဆိုတော့ကောဘစုံအင်လေးတခုစပွန်လာရပြ damage တော့မပေးတော့တော့ဝေါအရက်မိုက်ရပြဒါကျွန်တော်တို့ဒီမှာရှိ hero bright နေတဲ့အိမ်ပြဒီလိုအိမ်မျိုးမဆောက်ကြပါနဲ့ခင်ဗျာဒီလိုအိမ်မျိုးဆောက်ပြီးနေကြရင်တော့ကျွန်တော်ငိုပါမယ်ပြီးတော့ကျွန်တော်တခြား TNT လည်းတစ်ချက်ကြည့်အောင်နော်ဒီမှာရှိမှာဒီမှာ snow TNT ရှိတယ်ပြီးတော့ဒီမှာ hellfire TNT ရှိတယ် TNT world မဟုတ် firework TNT ရှိတယ်ပြီးတော့ violet wool TNT ရှိတယ်အော်ဟေးအောင် cutter လေးတွေ acid တွေဟာဟာဒါကြီးကတော့လုံးဝ next level တွေဟာအေးအောင်ဒါ putin TNT ရှိလားဟိုပါ nuclear ရှိလားခင်ဗျာ nuclear ကျွန် nuclear ရှာနော်နျူကလ িয়ার တွေ့ဦးဗျာနျူကလ িয়ার တော့ဖလိုရင်းရောဒါဘာကြီးလဲဖလိုရင်းကဘာတက်လဲမသိဘူးကျွန်တော်ကြောင်းမတက်ခဲ့ဘူးကျွန်တော်မေ့သွားတယ်ဟိုဒါဘာလားဒါ grand day final လေဟာဒါရင်ကျဲမယ်ထင်တော့ကျွန်တော် slow တရင်တရင်တုံးကြည့်အောင်ဘာဖြစ်မှန်းမသိဘူးဗျာတရားကြည့်မယ်နော်တင်ကစားယူကြအော် snow တွေဖြစ်ပါတယ်ဝေါမိုက်တယ်ဗျာအဲ့ဆိုကျွန်တော်ဒီမှာ hellfire TNT ရောဘာလို့မလဲမသိနော်ဒါဘာလို့လဲဟာလဲဗျာမသိဘူးဗျာစ hellfire TNT မီးတွေတောင့်လေဟုတ်ပြီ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 ပေါက်ပေါက်လေကြာနေတော့ဟဲ့ဒီရလေးကျဲမှာထင်နေပြကျွန်တော်တည်းဟိုဝတ်ဆော့ဝဲကောင်းရင်တော့စပွန်လာလားဟာ guest stand နေနေဟဲ့ wait guest sponsor လောက်အောင်ပြောနေတော့တော်ရတော် oh what the baby what the လေးကောင်ငါ့ကိုစပွန်နေရောင်ကြီး adios လေးပြီခင်ဗျာကျွန် ohio ဝယ်မသွားနဲ့ ohio မသွားပါနဲ့ခင်ဗျာ no away ထွက်မှဖြစ်မယ်အဲ့တော့ကျွန်တော်ဒီမှာ tnt fire ဝတ်တော့မယ်နောက်ခုဟိုဘက်မလာလောက်ထင်ပါတယ် TNT firework go wait what I appointed why oi yo ဘယ်လဲဗျာရက်မိုက်တယ်အဲ့ဒါကြိုးဒီမှာနောက်ထပ် wool TNT တုံးရအောင်နော် wool TNT okay ဘာဖြစ်မလဲမသိဘူးနော် oh wool နဲ့ပြောင်းသွားတယ် flooring TNT လို့ wool ပေါ်မှာ flooring ကဘာတက်လဲဗျာတည့်တူရေးပေးသွားတာเนาะအဲ့ဒီ chemistry ထဲကကျွန်တော်မသိလို့ပါ wait what the ချက်လိုက်တော့အရှိသေးရှိသေး wait ရှိသေး wait ဒါကပိုင်းဖြစ်စီးသွားတော့မှာဟာရောင်ရချက်တော့ရကျန်းသေးရောင်ရငါ PC ကိုမဖြက်စီးချင်တာတော့အရှိသေးရောင်ရေးရှိသေးဟာကျွန်တော်ပြီးသေးရော flooring ကတော်တော်ကျန်းလာပဲ flooring ကဒါတကယ် nuclear ထင်တော့ဘရိုတို့ပူတင်မနောက်နဲ့တော့ပူတင်မစမိစင်းနဲ့အဲ့လေ what the ယောင်ရေးပေါက်နေထပ်ပေါက်နေဗျ bro it is still ပေါက်နေတော့ oh ပြီးသွား යි okay finally တော့ဆေးရအောင်တော့ကျွန်တော် damage ဘယ်လောက်ကျန်လဲယောင်ရေးဘရိုထီတော်ယောင်ရေး what the heck ဘာဒီမှာကြီးလိုက် wild level ဘယ်လောက်ထီအောင်ကျွန်တော်ရောက်သွားလဲဟာ minus 3အောင်ရောက်ရင်တော့ -68 oh -61 oh my god so ဒီအောက်မှာအပေါ်မှာဆမ်းရတော့ကျုပ်ဒီမှာဒီနောက်ဆုံး TNT တို့ပြောအားဒီမှာ Grand Day Final Grand Day Final ကျုပ်သွားတုံးမယ်ဒါပေမဲ့ damage ကိုကြည့်လိုက်ကိုလူရနင်းနေတော့ damage မုံတော့ whoa yo မဆိုင်တဲ့နေရာတွေမှာသွားပေါက်တွေကွာအဲ့တော့ကျုပ်ရေ Grand Day Final ကတော့ကျုပ်ဒီနားနဲ့ဝိုးဝေးလေးနေရာမှာသွားရတော့ဟို damage တွေကျုပ်ရောတော့မှာစုလို့ဟွေယောဟွေယောအာခုနနေရာပြင်ရောက်တယ်ဟာokay ဒီအိမ်ပေါ်မှာကျွန်တော်တော့မယ်နော် grand day final go what the oh we should be ban ไว้ฮะ hey wait what hey chill hey PC จ่าละฮะ
ไอ้บล็อกไอ้จ่าเนี่ยฮะไอ้ยมิชูมิบันอ๋อเดี๋ยวมิชูมิบันกูโย่ไม่เดี๋ยวอาวันนี้จะใช้จี้อ่ะบรูยันเทต่อยฮะเว้ยเว้ยจะบีซิมจะซิงเนาะเทียดเทียดเย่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 เทียนทีเท่าไหร่รู้ยินเทียนทีเราทำอะไรวะซิเนี่ยเดี๋ยวจุดที่อันเดียชี้ยามลุจงทุบยังไงเนาะแต่อันเดียเนี่ยเนี่ยจงรู้ว่าท่านเนี่ยมีอะไรเปล่าไอ้จงต้องวิ่งได้เดี๋ยวใช้ทุบยังไงไม่เปล่าจงเดี๋ยวใช้เทียนทีลงมาปูแล้วเนี่ยหายเฉยเนาะไทม์มาเทียนทีเดไลนิ่งเทียนทีเดฮะฮีโร่ไรส์บอลน่ะยี่เดตัวเอกว่าเมมเบกเทียนทีฮะตัวใหญ่ตัวใหญ่ตัวใหญ่รีเวิร์สเทียนทีเว้ย whatFirestorm TNT This Okay Winter TNT Flying TNT ฮะสักอย่างเนาะจ้ะ Flying TNT บ้าลูกเลยฮะ What does Flying TNT do Wait Oh เอ็ดมาชิดเลย Wait What the Wait จ้ะตอนนี้อะไรพี่รู้มาแล้วฮะน้ำพี่รู้ฮะแต่ไม่ยังยี่เล่นอะไรด่ะเกิดอะ Flower Flying TNT เนาะอ๋อเปลี่ยนเนี่ย TNT เอ้าไปละเห็นเปล่าดีละโอ้ยปอลูเปลี่ยนไม่เปลี่ยนหรอโอ้วัดเลื่อนเถิดตัวดูปอลูดี disintegration ทีนี้เว้ยปอลูไม่ใหญ่เลยเว้ยวัดวัดเถอะน่าเฟรนซีลูอะไรไม่ดีเนาะเฮ้ยเฮ้ยเฮ้ยเขาเปลี่ยนตัวไม่ดีกว่าเดี๋ยว firestorm ทีนี้เว้ยพวกอย่างกบ้าอีจังตัวเว้ยเจ้ากบ้าจังตัว oh noจะลุกอะไรยังมีอะไรลำดีอยู่ลายนิ่งเทียนดีอยู่บ้านลุงเลยโอเคก็ว่าจะลอยจะเปลี่ยนที่เปลี่ยนเวลาไม่กว่าส่วนแค่จะเซเว่นวันมาเรียนจะไหนเราติดเลยตัวไปขมยาแค่ส่วนจะเรียนยังก็บ้าบ่เนาะพี่สิตัวไปขมยาจะเทียนดีพ่อละอารมณ์ยังต้องตัวดูพี่สิตัวไปเลยไอ้ยังจะได้มาวิลเลจคู่ด้วยบ่เนาะดีวิลเลจมาลาบิโอเฮ้ยบอยลุกออกมาพี่ไปขมยาจะเรียนชาวเนาะเนเน่ไม่ได้หามิวเลยฮะไม่เอาไม่เลยแค่เทียนดีคัตเตอร์ลิสเทียนดีแล้วเนาะCA C4 ไม่หูยา CA เนาะเปียดีอ่ะพอโอ้ my god ยายเว้ยเปียจะบาโลละมาไม่ตีดอกพี่เน What the I don't know จอมตุ What the TNT 10,000 Oh my god Redstone Nah this is so OP guys บาจี้อ่ะบาพี่มั้ย Catalyst TNT Hallelujahอ๋อโอเคฟ้าผิดตัวฮะกูเอ็มผิดเลยเอ้ยเอ้ยผิดเลยฮะผิดเลยอ้าวมาตัวเลยฮะโอ้ผิดเลยเดี๋ยวเราไม่เจอหนอวิลเลจคูลงเลยดีกว่าไม่ชูนายกว่าดีกว่าเงินดูกว่าที่มาจีเลยวิลเลจคูลงเราตัวไม่ชูนายกเลยกว่าโน้ตไม่ใช่เลยสปายบลูสุดยอดเลยมาทีนี้อัศต์ต้องโอ้ my god ทีนี้อัศต์ต้องนั่นเราสูงอ่ะ bro ทีนี้ที่มาอัศต์ต้องนี่เนาะ oh my god this is so op guysโอ้กูบาบาพี่ไปแค่ไหนกว่าจี้อ่ะบาพี่ไม่ได้ทีนี้สัตว์จะตองเนาะเว้ยมาเป่าพี่เนี่ยฮัลโหลเป่าดิฮัลโหลฮัลโหลมิสเตอร์ทีนีเป่าอู้ล่ะฮัลโหลมิสเตอร์ทีนีเก้เขมียาพิงพิงเนี่ยชายเนี่ยล่ะเขมียาเฮ้ยบาลงเนี่ยเลยเอ้ยเลยเป่าเลยเป่าเลยเป่าเลยแล้วจี้จะย้ายไปเป่าไหนดีวะเว้ยอ่ะจอเล่นเถอะด้วยเดี๋ยวจะช้าวิดีโอไปจีไล่หน่อยบ่เนาะตัวเนี้ยวิดีโอนี้ไปโอเคโอเคจีอ๋ออ่ะสัตว์ตะตองละกูลูโอ้ๆเป็ดด้วยโอ้ what the heck bro bro what the ตะกบ้าลงไปหาอย่างงี้1 TNT เนาะ1 TNT TNT ตะตองโอ้ lord เอ้ยว่า TNT ตะตองหมดแล้ว TNT 2000เว้ยเนาะอะคุมาตะตองละบ่10,000 TNT Wait 抱歉了抱歉了都唯一了别人那边啊别人帮我嘞啊都加一上的呀呢要记得都这样玩皮丢要记下来都有非常烂的呀 Oh lord Oh 别人替帮我哎哎哟 Sheesh 啊骗你用不用哎对都 PC 不到我刚来过啊就算压了我们压了边得当那场得当哦这样挂的样子 Bro 也买了吧呀就过来那边了边前面边就也买出来了不了不骗你了边是不是继续被你接触吧看不见